တဲ့ site ရှိရှုအပင်းနေကြတဲ့ဒါတာမီမီလေးတွေနဲ့ချစ်ခင်ရတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဒီနေ့မှလည်းဒါတာမီမီလေးတို့တွေဘ ഹു တုတရားရှိစေမဲ့ပုံမြင်ကောင်းလေးတစ်ပုဒ်ကိုပြောပြလို့ပေးသွားပါမယ်စာရေးဆရာမခင်တန်နာဆိုရေးသားထားရင်စုံမကြီးကျိန်စာဆိုတဲ့ပုံမြင်လေးတစ်ပုဒ်ဒီနေ့မှမမပြောပြပါမယ်မမတို့ channel ရဲ့ပုံမြင်လေးမစတီခင်မှာမမတို့ရဲ့ YouTube channel လေးကို subscribe လေးမလုပ်ရသေးရင် subscribe လေးအရင်လုပ်ပေးပြီးတော့ဘ ഹു တုတရရွယ်ပုံမြင်အစ်စ်တွေနားဆင်ခန်းစားနိုင်စေဖို့ဘေးနားမှာရှိတဲ့အချက်ပေးခေါင်းလောင်းလေးကိုပါနှိပ်ထားပေးပါနော်။စာရေးဆရာမခင်တနာစုရေးသားဖန်တီပုံဖော်ထားတဲ့ဆုံးမကြီးကျိန်စာ။ဟိုးရှိရှိတုန်းကပေါ့ကွင်။ဧကရီလို့ခေါ်တဲ့တိုင်းပြည်ကြီးမှာဘယင်မာကြီးတယောက်ရှိတဲ့။ဘယင်မာကြီးရဲ့နာမည်ကနွဲတော်ဝင်းလို့ခေါ်တဲ့ကွင်။အဲ့ဒီဘယင်မာကြီးဟာမွေးဖွားကာနီးမှာအပြင်းအထန်ဖျားလာတော့တဲ့။နန်းတွင်သမားတော်တွေနဲ့ကုသပေးမယ်လေလုံးဝတတ်တာလာခြင်းမရှိဘူးတဲ့ကွင်ဒီလိုနဲ့ဘယင်မာကြီးနွယ်တော်ဝင်ဟာနန်းတွင်ပရောဟိတ်ပုံနာကြီးကိုမေးမြန်းရတော့တာပေါ့ကဲနန်းတွင်ပရောဟိတ်ပုံနာကြီးရေတခင်မဘာယောဂါဖြစ်တယ်လဲကြည့်ပေးစမ်းပါအဲ့ဒီအခါပရောဟိတ်ကြီးကဘယင်မာကြီးရဲ့ကံစားတာကိုတွက်ကြည့်ပြီးယောဂါရှိတာတော့မဟုတ်ပါဘူးအောင်လန်းမိစာဆုံးမတယောက်ရဲ့မကြည်နဲ့ကျင်စာတိုက်ထားတာဖြစ်တဲ့အတွက်ခလေးမွေးဖွားနိုင်မှုအစိုးရရာကြောင်းမှာဒါပေမဲ့ဆုံးမတယောက်ရောက်ရဲ့မော့ပညာပန်းကိုယူပြီးပန်းဝင်ရေကိုတောက်နိုင်မယ်ဆိုရင်တော့တတိသားကိုလွဲကူစွာမွေးဖွားနိုင်မှာဖြစ်ပါရင်ပရောဟိတ်ကြီးရဲ့နမိတ်စကားကိုကြားပြီးတော့ဘယင်မာကြီးနွယ်တော်ဝင်ဟာစစ်တီရဲမတ်တွေကိုဆေလွတ်ပြီးမော့ပညာပန်းကိုယူခဲ့ဖို့အမိန်တော်ချမှတ်လိုက်တော်တဲ့ရဲမတ်တို့ဆုံးမတယောက်ယောက်စီကမော်ပညာပန်းကိုရအောင်ရှာဖွေပြီးတော့ယူလာခဲ့ကြပါအဲ့ဒီပန်းဝင်ကြီးကိုမှမတော့ရရင်ငါအသက်ရှင်နိုင်မှာမဟုတ်ချေဘူးအရာကြောင့်ကြိုးစားပြီးယူဆောင်ခဲ့ကြတော့ဘယင်မာကြီးရဲ့အမိန်တော်အတိုင်းကျွန်ုပ်တို့ကြိုးစားပြီးရအောင်ယူဆောင်ခဲ့ပါမယ်ဘယင်မာကြီးလို့ပြောပြီးစစ်သည်ရဲမတ်တွေလည်းတော်ဝင်မြင်းဖြူနဲ့တော်ဝင်အမိန့်စာတွေကိုတည်ဆောင်ပြီးဆုံးမကြီးတွေမှပဲရှိကြတဲ့မော်ပညာပန်းကိုလိုက်လံရှာဖွေခဲ့ကြတော့တဲ့။ဘယင်မာကြီးနွယ်တော်ဝင်ဟာအလွန်ကံကောင်းပြီးတော့ဖုံးတကူကလည်းကြီးမားတာကြောင့်ဘယင်မာကြီးရဲ့မွေးဖွားရမတိုင်မီတခြားသောဆုံးဖြူမာကြီးတယောက်ရဲ့မော်ပညာပန်းကိုရှာတွေ့ခဲ့တော့တဲ့ကွင်။အဲ့ဒီအခါမှာဆုံးဖြူမာကြီးကဘယင်မာကြီးအတွက်ဆိုတော့လေငါရဲ့မော်ပညာပန်းကိုပေးလိုက်ပါမယ်။ဘယင်မာကြီးယောဂဝေဒနာတတ်တာပျောက်ကင်းသွားမယ်ဆိုရင်လေငါဝမ်းသာပီတိဖြစ်ရပါတယ်ငါဟာအောက်လန်းမိစာဆုံးမကြီးတက်ရောက်မဟုတ်ဘူးဆိုတာကိုလေဘယင်မာကြီးကိုပြောပြပေးလိုက်ပါလို့ဆုံးဖြူမကြီးကရဲမတ်တွေကိုမှားရှာတဲ့ဒီလိုနဲ့ဘယင်မာကြီးနွယ်တော်ဝင်ဟာမော်ပညာပန်းရဲ့ဝိရီကိုတောက်လိုက်တဲ့အခါမှာခံစားနေရတဲ့ဝေဒနာတွေဟာယူပြစ်လိုက်တယ်လို့ကိုပျောက်ကွယ်သွားတော့တဲ့ကွင်ဒီလိုနဲ့လာစေတဲ့အခါဘယင်မာကြီးဟာတမီးတော်လေးတော်ဝင်ယရနာလေးကိုလွဲကူစွာဖွားမြင်နိုင်ခဲ့တော့တာပေါ့တမီးတော်လေးရဲ့စံရွယ်လေးတွေဟာမော်ပညာပန်းကြီးရဲ့အယောင်လိုပန်းရောင်တန်းပြီးတောက်ပနေတော့တဲ့မင်းသမီးလေးဟာအရွယ်တူအပေါင်းဖော်ရင်းနဲ့လေအလွန်ကိုတင့်မြတ်လှပြီးဖော်ရွေလွန်လှတဲ့ကွင်မင်းသမီးလေးကိုဖွားမြင်ပြီးတဲ့အချိန်ကလေးကပရောဟိတ်ပုံနာကြီးကတတိပေးထားတဲ့ဘယင်မာကြီးဖျားမင်းသမီးလေးဟာရုပ်ရည်ချောမောလှပလွန်းတယ်လို့စိတ်ထားလေးရလဲအလွန်မော်မြတ်မှမလွဲမသွေးပါဖျားမင်းသမီးလေးရဲ့ဖော်ရွေမှုကိုအခွင့်ကောင်းယူပြီးတော့မိစားဆုံးမဲမကြီးကမင်းသမီးလေးကိုပြူစားကခေါ်ဆောင်သွားနိုင်ပါတယ်ဖျားလို့ရှောက်တင်လိုက်တဲ့အခါမှာတော့ဘယင်မာကြီးကလည်းဟဲ့သူနဲ့ငါနဲ့ကဘာရန်ညှိုးရှိလို့အခုလိုမျိုးလိုက်လံနှောက်ရက်နေရပါတလေလို့ပြန်ပြီးတော့မေးတော်တာပေါ့ကွင်ဒီတော့ပရောဟိတ်ပုံနာကြီးကဇာတာတွက်ချက်ပြီးမှန်လာပါဖျားဘယင်မာကြီးရဲ့မွေးနေ့မှာတတိုင်းပြည်လုံးဖိတ်ကြားခဲ့ပေမဲ့ဆုံးမကြီးကိုမဖိတ်ခဲ့တာကြောင့်ဆုံးမကြီးကမကြေမနက်ဖြစ်ပြီးမင်းသမီးလေးကိုမွေးဖွားခွင့်မရအောင်ပြူစားခဲ့တာပါ
ဒါပေမဲ့ဘယေမာကြီးကတခြားသောဆုံးဖြူမာကြီးတယောက်ရဲ့မော့ပညာပန်းဝယ်ရည်ကိုတောက်တုံးပြီးတော့မင်းသမီးလေးကိုမွေးဖွားခဲ့တာကြောင့်ဆုံးမာကြီးဟာမကျေနပ်ဖဲမင်းသမီးလေးကိုပြန်လဲရယူပါလိမ့်မယ်ဖေ။အဲ့ဒီလိုရှောက်တင်လိုက်တဲ့ဆိုရင်ပဲဘယေမာကြီးဟာအလွန်ကိုစိုးရိမ်သွားတော့တဲ့။ဒါကြောင့်မင်းသမီးလေးကိုနန်းတော်အပြင်ထွက်ခွင့်မပြုခဲ့ဘူးပေါ့ကွင်း။မင်းသမီးလေးညီဝေမတော်စေ
ရလဲနန်းတော်အပြင်ကိုစူးစမ်းလို့စိတ်ပြင်းထန်လာတော့တာပေါ့ဒီလိုနဲ့အချိန်ကောင်းကိုစောင့်နေတဲ့ဆုံးမကြီးကမင်းသမီးလေးတယောက်တည်းရှိတဲ့အချိန်လက်ပြားလေးတကောင်ပုံစံဖန်ဆင်းပြီးတော့မင်းသမီးလေးကိုနန်းတော်အပြင်ဘက်ခေါ်ထုတ်ခဲ့တော်တဲ့မင်းသမီးလေးဟာလက်ပြားလေးရဲ့ညှို့ယူခြင်းကိုခံရပြီးတော့နန်းတော်အပြင်ဘက်ကိုရောက်တာနဲ့ဆုံးမကြီးကမင်းသမီးလေးရဲ့လက်ကိုကင်လိုက်ပြီးမော်ပညာသုံးကခေါ်ဆောင်သွားတော်တဲ့ကွင်အဲ့ဒီတော့အမင်းမူတန်းတွေကလည်းလိုက်ရှာပြီးမှမတွေ့တော်ဘူးပေါ့ဘယင်မကြီးလည်းအလွန်ကိုစိတ်ထိခိုက်သွားရရှာတာပေါ့ကွင်ဆုံးမကြီးကမင်းသမီးလေးကိုတတ်ပြီးသွေးတောက်မဲလို့ကြံစီထားပြီးမယ်မင်းသမီးလေးရဲ့မျက်နာလေးကိုမြင်မြင်ချင်းအလွန်ချစ်မြတ်နိုးသွားကမတက်ရတော့ပဲနဲ့သူမရဲ့ရဲတိုက်ကြီးထဲမှာဟွက်ထားပြီးမင်းသမီးလေးကိုပြုစုစောင့်ရှောက်ထားတဲ့ကွင်နန်းတော်ထဲမှာပဲနေခဲ့ရတဲ့မင်းသမီးလေးဟာဆုံးမကြီးရဲ့ရဲတိုက်ကြီးထဲမှာပျော်ရွှင်နေတော့တဲ့တနေ့သောအခါမှာတော့ဆုံးမကြီးနဲ့အတူမင်းသမီးလေးဟာတောရင်တက်သေးရှာထွက်ခဲ့တဲ့ဆုံးမကြီးကအပင်မော်ကိုတက်နေတဲ့အချိန်မင်းသမီးလေးလည်းတိုးလေးကိုလိုက်လံကြည့်ရှုနေတော့တာပေါ့အဲ့ဒီအချိန်မှာပဲမုတ်ဆိုးလေးတဦးနဲ့တွေ့သွားတော့တဲ့ကွင်မုတ်ဆိုးလေးဟာမင်းသမီးလေးကိုတားကောင်ထင်မှတ်ပြီးတော့မြားနဲ့ပြက်မဲပြုတ်နေတဲ့အချိန်မင်းသမီးလေးကမုတ်ဆိုးလေးကိုတွေ့သွားပြီးအလွန်ကြောက်လန့်သွားကငိုကြွေးတော့တဲ့အဲ့ဒီအခါမုတ်ဆိုးလေးကမင်းသမီးလေးအနားကိုသွားပြီးမင်းကလေးကျွန်ုပ်အားမကြောက်ပါနဲ့ကျွန်ုပ်တင့်အားရမ်းမပြုတ်လိုပါရခိုင်ကတားကောင်ထဲမှဲ့၍သာမြားဖြင့်ချိန်မိပါသည်လို့ပြောလိုက်မှမင်းသမီးလေးလည်းအငိုတိတ်ပြီးမျက်ရည်တွေတုပ်လိုက်တော့တဲ့ကွင်ဒီလိုနဲ့မင်းသမီးလေးဟာနေ့စဉ်နေ့တိုင်းဆုံးမကြီးနဲ့အတူတောထဲကိုလိုက်လာပြီးတော့မုတ်ဆိုးလေးနဲ့တွေ့ဆုံနေခဲ့ရာကနေအချိန်ကြာလာတဲ့အခါမုတ်ဆိုးလေးနဲ့ချစ်ကြိုက်သွားတော့တဲ့ကွင်ဒီအကြောင်းကိုဆုံးမကြီးသိသွားတဲ့အခါအလုံးစိတ်ဆိုးဒေါသထွက်သွားတော့တဲ့ဒါအပြင်မင်းသမီးလေးကိုရဲတိုက်ကြီးထဲမှာပဲပိတ်လောင်ထားတော့တဲ့ကွင်မုတ်ဆိုးလေးကမိန်းကလေးဟာဘယင်မကြီးရဲ့တမီးတော်ဆိုတာလေလုံးဝကိုမသိရှာဘူးပေါ့ကွင်ဒီလူနဲ့မုတ်ဆိုးလေးကိုသူ့ရဲ့ချစ်သူမိန်းကလေးအားမတွေ့ရသေးနဲ့လိုက်ရှာနေခဲ့တော့တာပေါ့တနေ့တော့ဆုံးမကြီးကကိစ္စတစ်ခုရှိတာနဲ့အပြင်ကို၃ရက်လောက်ခရီးသွားရမှာဖြစ်တာကြောင့်မင်းသမီးလေးကိုစားစင်အားအပြည့်အစုံထားခဲ့ပြီးပြီးအပြင်ကနေတကားကိုပိတ်ပြီးတော့ထွက်သွားခဲ့တော်တဲ့ကွယ်အဲ့ဒီအချိန်မှာပဲမုတ်ဆိုးလေးဟာရဲတိုက်ကြီးအနီးမှာရောက်ရှိနေခဲ့တဲ့အဲ့ဒီရဲတိုက်ကြီးမှာချစ်သူမင်းသမီးလေးရှိနေတယ်ဆိုတာသိရှိသွားပြီးတော့အပြင်မှာပိတ်ထားတဲ့တကားကိုဖွင့်လိုက်တယ်ဆိုရင်ပဲသူ့ရဲ့ချစ်သူကောင်မလေးကိုတွေ့သွားတော့တာပေါ့ကွယ်ဒီလိုနဲ့မုတ်ဆိုးလေးဟာမင်းသမီးလေးကိုခေါ်ပြီးတော့အဝေးကြီးကိုထွက်ပြေးခဲ့တော်တဲ့ဆုံးမကြီးပြန်လာတဲ့အခါမင်းသမီးလေးကိုရှာမတွေ့ရတော့ဘူးပေါ့ဆုံးမကြီးလည်းအလွန်စိတ်ဆိုးပြီးနေရအနှံ့လိုက်ရှာခဲ့တော်တဲ့ကွင်မင်းသမီးလေးဟာလည်းဆုံးမကြီးနောက်ကလိုက်လာတာကိုတတိထားမိပြီးမောင်ကြီးကျမတို့နောက်ကိုဆုံးမကြီးတော့လိုက်လာပြီရှင်ကျမတို့ပြေးနေလဲလွတ်မှာမဟုတ်တော့ဘူးဒီတော့ဘယင်မကြီးစီကိုသွားပြီးတော့အကူအညီသွားတောင်းကြရအောင်နော်အဲ့ဒီလိုပြောလိုက်တဲ့အခါမုတ်ဆိုးလေးကဖြစ်ပါမလားအချစ်ရေဘယင်မကြီးကနေသိပ်ကောင်းတာမဟုတ်ဘူးအဲ့ဒီလိုပြောလိုက်တဲ့အခါမှာဟိုမောင်ကြီးရေစိတ်မပူပါနဲ့လာပါဝင်ကြရအောင်အဲ့ဒီလိုပြောကနန်းတော်ထဲဝင်ခဲ့တယ်ဆိုရင်ပဲမူးမတ်တွေကမင်းသမီးလေးရှိဒူးထောက်လိုက်ကြပြီးတော့အလွန်ဝမ်းမြောက်သွားကြတော့တာပေါ့ကွင်အဲ့ဒီအခါမှာမုတ်ဆိုးလေးကသူ့ရဲ့ချစ်သူမိန်းကလေးဟာမင်းသမီးလေးမှန်တိသွားတော့တဲ့ကွင်ဆုံးမကြီးလည်းမင်းသမီးလေးရှိရာကိုလိုက်လာပြီးဆုံးမကြီးကနန်းတော်တစ်ခုလုံးကိုကျိန်စာတိုက်တဲ့
အရိအခါဆုံးဖြူမကြီးကရောက်လာပြီးတော့မိစ္ဆာဆုံးမဲမကြီးနဲ့ပညာပြိုင်ကြတော့တာပေါ့အဲ့ဒီမှာအောင်လန်းမိစ္ဆာဆုံးမဲမကြီးကရှုံးနေပြီးနန်းတွင်စစ်သူကြီးနဲ့ရဲမတ်တွေကဖမ်းဆီးလိုက်ကြတော့တဲ့ကွယ်ဘယင်မကြီးကဆုံးဖြူမကြီးကိုကျေးဇူးတင်ကြောင်းပြောပြီးမြို့ဆောင်ကဥယျာဉ်ချမ်းတစ်ခုကိုလက်ဆောင်အဖြစ်ချီးမြှင့်လိုက်တဲ့ဘယင်မကြီးဟာလဲမင်းသမီးလေးကိုပြန်တွေ့ရကဝမ်းသာသွားပြီးပြန်လဲကျမ်းမာလာတော့တဲ့မုတ်ဆိုးလေးကိုလည်းမင်းသမီးလေးနဲ့လက်ထပ်ပေးဖို့အသက်အရွယ်ကငယ်လွန်နေတာကြောင့်နန်းတွင်အမှုရန်အဖြစ်ခန့်အပ်ထားလိုက်တော့တဲ့ကွယ်ဒီလိုနဲ့မုတ်ဆိုးလေးနဲ့မင်းသမီးလေးတို့အရွယ်ရောက်လာတဲ့အခါလက်ထပ်ထိမ်းများပေးလိုက်ပြီးမင်းသမီးလေးဟာလည်းဘယင်မကြီးရဲ့ထီးနှံအရက်အရာကိုစက်ခံပြီးတော့သက်ဆုံးတိုင်ပျော်ရွှင်စွာနေထိုင်သွားတော့တဲ့ကွယ်ကဲပုံမြင်လေးရတော့ဒါပါပဲကွယ်တာတာမီမီလေးတို့တွေလည်းသူများရယူပိုင်ဆိုင်နိုင်ခြင်းကိုကိုယ့်ရဲ့ဆုံးရှုံးမှုလို့မတတ်မှတ်ကြပဲနဲ့လူသားတိုင်းအပေါ်စာနာစိတ်ကလေးထားပြီးတော့မေတ္တာတရားရှိကြပါလို့လက်ဆောင်စကားလေးပြောကြရင်းနဲ့ပဲဒီကနေ့မမတို့ရဲ့ပုံမြင်ကန်တာတင်ဆက်မှုကနေရနာလိုက်ပါရင်နားစင်အားပေးကြည့်ရှုခဲ့ကြတဲ့ပရိသတ်တယောက်ချင်းစီကိုလည်းကျေးဇူးအများကြီးတင်ပါတယ်ရှင်။